ตะกะโดตะคู่เยตะไบ้บาตาเยอถุปุจ้องตุจ้องตาดิเนตรุโยเยปอมอกขะเสียยีรุฮาตะไบ้เลลายีคีซินทั่วขวาโบปินเนจาบาบีตรุคู่โลเลลายีคีถั่วยาระกะ เจ้าตู่เจ้าตาတွေအကြငင်းကုန်ဖြစ်နေတဲ့ကိစ္စတစ်ခုကိုဖြေရှင်းဖို့ပါကြေတနာကเจ้าသားတအုပ်ကတမိုင်းစာအုပ်လို့စာအုပ်ဟောင်းတစ်ခုကိုယူလာတာနဲ့စတာပါပဲအဲ့ဒီတမိုင်းစာအုပ်ကိုဝိုင်းဖက်ရင်ဆွေးနေကြရင်နဲ့စာအုပ်ထဲမှာရေးထားတာတွေကဒဏ္ဍာရီလားတကယ်ဖြစ်ခဲ့တဲ့တမိုင်းလားဆိုတာကိုเจ้าตู่เจ้าตาတွေကြငင်းကုန်နေကြတာပါအဲ့ဒီစာအုပ်ထဲမှာရေးထားတာကဟိုးရှေ့ရှေ့တော့
ဘလူးတက်ကြီးကိုလွှတ်လိုက်ပါတဲ့ငလမဘီရင်ကြီးဟာတိုက်တိုင်းရှုံးနေတဲ့အတွက်လော်ဂီအစီရင်နေအင်းအိုင်အစီမံတွေကိုစီမံပြီးတော့ဘလူးစစ်သားတွေကိုမွေးပါတဲ့အဲဒီနောက်မှာတော့တက်ဦးမှာဘလူးဆိုပြီးတော့တက်ဦးရဲ့ထိတ်မှာဘလူးစစ်ကြောင်းကြီးတစ်ကြောင်းကိုနဂါးပူးပြီးတော့ဆင်လွှတ်လိုက်ပါတော့တယ်လို့ပါရှိပါတယ်အဲ့ဒီအကြောင်းကိုတမိုင်းဘာသာအထူးပြုကျောင်းသူကျောင်းသားတွေကြားမှာတကယ်ဖြစ်နိုင်မဖြစ်နိုင်ငလက်မဘီရင်ကြီးဆိုတာကတကယ်ရှိမရှိဆိုတာကိုသူတို့ရဲ့ပါမောက္ခဆရာကြီးကိုမေးကြတော့ဆရာကြီးကငလက်မဘီရင်ကြီးဆိုတာရှိခဲ့ဘူးတဲ့အကြောင်းရှင်းပြပါတော့တယ်အဲ့ဒီမှာကျောင်းသူတဦးကငလက်မဘီရင်ကြီးဆိုတော့လက်မလောက်ပဲပေါ့နော်ဘာလို့သူကလက်မလောက်ဖြစ်နေရတာလဲဟင်းဆိုပြီးတော့မေးတော့ဆရာကြီးကသာသနာဖြတ်လို့နှက်ဖွဲ့ထားတဲ့အကြောင်းရှင်းပြရပါတော့တယ်အဲ့ဒီမှာကျောင်းသားတယောက်ကထပြောတယ်ကျွန်တော်သိပြီဆရာတဲ့သူကဝင်ကြီးပေးမှကုသိုလ်ရဖះကြီးကိုတဲတဲ့လူမဟုတ်လားဆရာတဲ့ဒါနဲ့ဆရာကြီးလည်းတိတ်မှန်တဲ့အကြောင်းចောင်းသားကိုချီးမွမ်းပြီးတော့အဲ့ဒီငလက်မမင်းလက်ထက်မှာမရှိလို့မလူလို့မရှိဆိုတဲ့သာသနာထွန်းကားပြီးတော့တန်ငါတော်ကြီးတွေဟာမလူရင်တရားမဟောဘူးဆိုတဲ့အကြောင်းပတ်စံရှိမှကုသိုလ်ရတယ်ဆိုတဲ့အကြောင်းအဲ့ဒီမင်းလက်ထက်မှာဖះမဖူးနိုင်တဲ့လူတွေကနဂါးပူးနေရကြောင်းကိုကိုွယ်ရဘာသာကိုတရုတ်ခွဲပြပါတော့တယ်။ចောင်းသားတွေလည်းအဲ့ဒီခက်ကဖះဖူးတာတွေနဂါးပူးတာတွေတော့သိပါပြီ။ဘလူးတက်ဆိုတာတကယ်ရှိသလားဆိုတာကိုတန်နေရရှိနေတာနဲ့ဆရာကြီးနဲ့ចောင်းသူចောင်းသားတွေဟာအထုတ်ကိုစီလွဲပြီးတော့ဘလူးစစ်ចောင်းခြိတက်ရလမ်းကြောင်းနောက်ကိုခြေရာကောက်ခီးထွက်လာပါတော့တယ်။ဒီလိုနဲ့တနေရာရောက်မှာတော့ဆရာကြီးကចောင်းသူចောင်းသားတွေကိုပြတယ်ဒီနေရာကဘလူးရေးလို့တမိုင်းပညာရှင်တွေကခေါ်တယ်တဲ့ရေးဘလူးပဲကြားဘူးပါတယ်ဘလူးရေးဆိုတာကဘာလဲဆရာကြီးလို့ចောင်းသားတွေကဝိုင်းမေးကြတဲ့အခါမှာတော့ဘလူးရေးလို့ခေါ်ရတဲ့အကြောင်းရင်းကဘလူးစစ်ចောင်းကဘလူးတွေဟာသူတို့ဘလူးတွေလာပြီးဆိုတဲ့အကြောင်းအလုံးကြောက်အောင်အိမ်နံရံတွေမှာမီးသွေးနဲ့လိုက်ရေးလို့ဘလူးရေးလို့ခေါ်ရတဲ့အကြောင်းကိုရှင်းပြပါတော့တယ်ကျောင်းသူကျောင်းသားတွေလည်းလိုက်မှတ်တဲ့သူကမှတ်မိသေးခွဲမြန်တွေ့မလားဆိုပြီးတော့ရှာတဲ့သူကရှာနဲ့ဆက်ထွက်လာတော့တနေရာရောက်တော့ဆရာကြီးကပြောပါတော့ဗျာဒီနေရာကဘလူးနောက်နေတဲ့အเจ้าရင်ကစစ်ဦးဘလူးဆိုပြီးတော့ဘလူးတွေကိုစစ်ဦးမှာတင်ပြီးတော့လွှတ်လိုက်ပေမဲ့ဘလူးတွေကလဲတော့နောက်မှာပဲနေတယ်တဲ့ဒေသခံတပ်ကမင်းတို့အရင်သွားဆိုရှေ့ကိုတင်လို့တဲ့ဒီလိုနဲ့ဆက်ထွက်လာခဲ့တာမှာနောက်တနေရာရောက်တော့ဆရာကြီးကပြပြန်တယ်ဒီနေရာကဘလူးလက်နဲ့ကောက်တဲ့ကျောင်းသူကျောင်းသားတွေလည်းဘလူးကချတော့မှမို့လက်နဲ့လိုက်ကောက်တာလားဆိုမေးတော့ဆရာကြီးကမဟုတ်ပါဘူးတဲ့ရှေ့ကတခိုင်းတဲ့လူတွေခံလိုက်ရလို့သူတို့ရဲ့လက်နဲ့တွေကိုဘလူးတွေကကောက်ပြေးတာတဲ့ဟောဒီနေရာလေးကဘလူးစိတ်နာတဲ့အကြောင်းရင်းကဒိုင်ယန်ရတဲ့ကိုစစ်သားအချင်းချင်းကိုမတည်ပဲနဲ့သူတို့တွေရဲ့လက်နဲ့ကိုဘလူးတွေကကောက်ပြေးလို့စိတ်နာကုန်ကြလို့တဲ့ဘာလို့သူတို့တွေကဒိုင်ယန်ရတဲ့သူတွေကိုမတည်တာလဲဆိုပြီးတော့မေးတော့အသက်ကအဓိကမဟုတ်ဘူးတဲ့လက်နဲ့နဲ့ပြန်လာရင်ယာရူးတက်တယ်လေလို့ဆရာကြီးကဖြေပါတော့တယ်ဆက်ပြီးထွက်လာတဲ့အခါမှာဘလူးမျောဆိုတဲ့နေရာကိုလည်းရောက်တော့ကျောင်းသူကျောင်းသားတွေကမေးတယ်ဘလူးကရန်သူကိုတိုက်ဖို့မျောတာလားဆိုတော့လေရင်မျောတာလေတဲ့လေရင်မလာရင်မတက်ပြဲဘူးတဲ့ဒီလိုနဲ့ဆက်ပြီးတော့သွားကြတဲ့အခါမှာဘလူးပုံးဆိုတဲ့နေရာကိုရောက်လာပါတော့တယ်ဘလူးကတားကောင်ကိုတိုက်ခိုက်ဖို့အတွက်ပုံးပြီးချောင်းတာလားဆိုကျောင်းသားတွေမေးတော့မဟုတ်ပါဘူးတဲ့ဗျာဘလူးတွေကကြောက်လို့နေဆိုပုံးနေကြတာတဲ့တော်တော်တက်တီကောင်းတဲ့ဘလူးတွေပဲဆိုចောင်းသူចောင်းသားတွေကမှတ်ချက်ပြုရင်းနဲ့ရှေ့ဆက်သွားတဲ့အခါမှာဘလူးကြက်စားဆိုတဲ့နေရာကိုရောက်လာပါတော့တယ်ဘလူးတွေကျင်လဲကြက်စားခဲ့လို့ဘလူးကြက်စားလို့တမိုင်းဆရာတွေကခေါ်ကြတာလားဆိုတော့မဟုတ်ပြန်ပါဘူးဗျာဘလူးတွေရဲ့အလောင်းတွေကိုကြက်တွေဝက်တွေခွေးတွေကစားလို့ဘလူးကြက်စားလို့ခေါ်တာပါတဲ့နောက်တနေရာကတော့ဘလူးအလှူပေးတဲ့ဘလူးတွေအမြင်မှန်ရပြီးတော့အလှူတွေအတန်းနေပေးကြတာလားဆိုမေးတော့
အမြင်မှန်ရမရတော့မသိပါဘူးပါလာတဲ့လက်နက်တွေကိုအလူပေးတာအများကြီးပါလို့ဆရာကြီးကရှင်းပြပါတော့တယ်ဒီလိုနဲ့ဘလူးတက်ပြက်ဘလူးငိုပြေးဆိုတဲ့နေရာတွေကြော်လာပြီးနောက်ဆုံးဘလူးကုန်းဆိုတဲ့နေရာရောက်လာတဲ့အခါမှာတော့တလန်းလုံးဘာမှမမေးပဲငြိမ်နေတဲ့ចောင်းသူတယောက်ကကြောက်ကြောက်လန့်လန့်အတန်နဲ့ဆရာကြီးကိုမေးပါတော့တယ်ဆရာကြီးဆရာကြီးတဲ့ဆရာကြီးပြောတဲ့ဘလူးတွေကအစွဲကြီးတွေနဲ့အကောင်ကြီးကြီးဘလူးတွေလားတဲ့အဲ့ဒီမှာဆရာကြီးကပြောပါတော့တယ်မဟုတ်ပါဘူးမဟုတ်ပါဘူးသမီးရဲ့တဲ့ဆရာကြီးတို့ပြောနေတဲ့ဘလူးဆိုတာကသခင်အားရအောင်သခင်အလိုတိုင်းလိုက်လုပ်ပေးနေတဲ့ခွေးဘလူးလေးတွေပါတဲ့ဗျာ